မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ဒီရဲ့တွေ့တွေကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သားလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့နိုဝင်ဘာ23ရက်နေ့သတင်းလာနေအတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ကြာကာလတင်ဇနရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းကြာကာလပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်နေတဲ့ဒေသရဲ့ပုဂ္ဂလိကဘက်တွေမှာအနှံငွေတွေကိုဆုံးရှုံးမှုမရှိစေဖို့စီမံထားတယ်လို့ကြာကာလဗဟိုဘဏ်ကထုတ်ပြန်အသိပေးလိုက်တဲ့သတင်းမောင်မမျိုးနယ်အတွင်းကကျေးရွာတွေမှာပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တို့ကိုပြည်သူလူထုကတင်မြောက်သူတွေနဲ့ဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်း။ကရင်နီပြည်မှာတလီလော့ operation ဖြစ်တဲ့ကရင်နီတပ်ပေါင်းစုတွေကစစ်စင်ရေးကိုအောင်မြင်စွာစတင်နိုင်ခဲ့တယ်လို့ပူရဲကြေညာချက်ထုတ်ပြန်လိုက်တဲ့သတင်း။အကြမ်းဖက်စစ်တပ်ကစစ်ဘေးရှောင်ပြည်သူတွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်ပြည်သူ၁၀ဦးခန့်သေဆုံးတယ်လို့ TNN လေးထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လန်ရေးဆန္ဒပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာမြို့သားညီညွတ်ရေးဆိုရကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့တင်းလိုက်တိုင်း ARV တိုင်းပဲခူးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး35မြင်းဆောင်2023ကိုနိုဝင်ဘာလ12ရက်မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဖွဲ့ဝင်အလုံသမားရေးဝင်ကြီးဌာနပြောင်စုဝင်ကြီးနိုင်ထုံးဖေခနိုင်သူဝနာနဲ့ပြည်ထောင်စုဝင်ဝင်မှုကြီးကြပ်ရေးဝင်ကြီးဌာနဒုတိယပြောင်စုဝင်ကြီးခူတဲပူတို့ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့တာပါဆက်လက်ပြီး34မြင်းဆောင်2023မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ရှင်းလုပ်ငန်းစီများအားရှင်းလင်းပြောကြားခဲ့ပါတယ်အဲဒီနောက်တက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များကမူဝါဒလန်းညွန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်လို့တရှိလိုရာများကိုဆွေးနွေးခဲ့ကြရာဝေကြီးဌာနတည်တည်ရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားဆောင်ရွက်ခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့ပြောင်စုဝေကြီးများဒုတိယပြောင်စုဝေကြီးများအမြဲတမ်းတွင်ဝင်များတွဲဖက်အတွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တင်းလာဤတိုင်း ARV တိုင်းပဲခူးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝင်ကြီးဌာနကတင်ထုတ်ပြန်ထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ကြာကာလပြည်သူ့အုပ်ချုပ်ရေးဖော်ဆောင်နေတဲ့ဒေသတွေရဲ့ပုဂ္ဂလိကဘဏ်တွေမှာအနှံ့ငွေတွေကိုဆုံးရှုံးမှုမရှိစေဖို့စီမံထားတယ်လို့ကြာကာလဗဟိုဘဏ်ကထုတ်ပြန်အသိပေးလိုက်တဲ့သတင်းမှာကြာကာလပြည်သူ့အုပ်ချုပ်ရေးအကောင့်ထဲဖော်ဆောင်နေတဲ့ဒေသတွေမှာရှိတဲ့ပုဂ္ဂလိကဘဏ်တွေမှာအနှံ့ထားတဲ့ပြည်သူတွေရဲ့အနှံ့ငွေတွေကိုဆုံးရှုံးနစ်နာမှုမရှိစေရေးစီမံဆောင်ရွက်ထားရှိတယ်လို့မြို့သားညီညွတ်ရေးဆိုရကြာကာလဗဟိုဘဏ်ကဒီကလေးရည်စွဲနဲ့ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာကြာကာလဗဟိုဘဏ်တည်ထောင်ခြင်းဆိုင်ရာဥပဒေကဲ့သို့အာဏာတည်သောအမိန့်အပိုက်3မှာဖော်ပြထားတဲ့အတိုင်းကြာကာလဗဟိုဘဏ်အနေနဲ့ပြည်သူများရဲ့နစ်နာဆုံးရှုံးမှုများကိုအချိန်မီကုစားနိုင်ရန်အတွက်ပြည်သူအုပ်ချုပ်ရေးစတင်ဆောင်ရွက်နေတဲ့ဒေသများမှာဗန်နာရေးဆိုင်ရာလိုက်နာဆောင်ရွက်ရမယ့်လုပ်ငန်းစီများကိုကြာကာလပြည်သူအုပ်ချုပ်ရေးလုပ်ငန်းစီမံချက်ထုတ်ပြန်ပြီးစနစ်တကျရှိစေရန်နဲ့တာဝန်ယူမှုတာဝန်ခံမှုရှိစေရန်အစီအစဉ်ဆောင်ရွက်လျက်ရှိတယ်လို့လည်းဖော်ပြထားပါတယ်။အဆိုပါလုပ်ငန်းစီမံချက်မှာတိမ့်ပိုက်ရရှိတဲ့နေပြည်တော်ရှိပုဂ္ဂလိကဘဏ်များရဲ့ပြည်ဝန်အဆောက်အုံ၊ဘဏ်ဝင်တန်း၊ဘဏ်အတွင်းရှိငွေသား၊ဘဏ်ငွေတိုက်ရှိငွေသား၊စည်ရင်းမှတ်တမ်းများ၊စာချုပ်စာတမ်းများ၊ပေါင်နှံစာရွက်စာတမ်းများဘဏ်တွင်းရှိစက်ပစ္စည်းကရိယာများ ရုံးသားဆော့ဝဲ ဟော့ဝဲများနဲ့ဆက်လင်းတဲ့ဆောင်ရွက်ရမယ့်လုပ်ငန်းစဉ်အသေးစိတ်ကိုဖော်ပြသတ်မှတ်ထားပြီးကြာကာလပြည်သူ့အုပ်ချုပ်ရေးအဖွဲ့များရဲ့လိုက်နာအကောင့်ထဲပေါ်ဆောင်မှုကိုအထူးကြက်မှတ်စီမံလျက်ရှိတယ်လို့ဆိုပါတယ်။အခြေအနေတည်ငြိမ်တာနဲ့ထိမ့်သိမ်းပြုစုထားတဲ့စည်စရာမှတ်တမ်းများနဲ့အညီပြည်သူအနှံ့ငွေများပြည်သူထံပြန်လည်ရရှိစေရန်စီမံဆောင်ရွက်သွားမှာဖြစ်ပြီးမြို့သားညီညွတ်ရေးဆိုရအနေဖြင့်ပြည်သူအကျိုးစီးပွားကိုအစဉ်ရှည်တန်းစဉ်ဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မဝါမြို့နယ်အတွင်းကအခြေရွာတွေမှာပြည်သူအုပ်ချုပ်ရေးအဖွဲ့နဲ့ပြည်သူကာကွယ်ရေးအဖွဲ့တို့ကိုပြည်သူလူထုကတင်မြောက်သူတွေနဲ့ဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းမှာမဝါမြို့နယ်တိုက်နယ်တစ်ခုအတွင်းကအခြေရွာတွေမှာ
ကျေးရွာပြည်သူအုပ်ချုပ်ရေးဖွဲ့နဲ့ကျေးရွာပြည်သူကာကွယ်ရေးဖွဲ့တွေကိုပြည်သူလူထုကတင်မြှောက်သူတွေနဲ့ဖွဲ့စည်းခဲ့တယ်လို့ပြည်ထောင်စုလူမှုကြီးကြပ်ရေးဝန်ကြီးဌာနမုံအောင်မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ကဒီကနေ့မှတရင်ထုတ်ပြန်ထားပါတယ်။ကျေးရွာပြည်သူအုပ်ချုပ်ရေးဖွဲ့နဲ့ကျေးရွာပြည်သူကာကွယ်ရေးအဖွဲ့ဖွဲ့စည်းတာကိုနိုဝင်ဘာလ12ရက်နေ့ကပြုလုပ
ကျောင်းသားများကိုစစ်ကောင်စီရဲ့ဖွဲ့စည်းပုံကိုအကြောအကျွဲ့ရုံးနယ်လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲတာဝန်ခံကိုစားရုံးနယ်ဆက်သွယ်တာဝန်ခံကစံရှိရေးကူညီထောက်ပံ့ပေးခဲ့ပြီးတော်ကြွေးချင်းမျိုးပြပျောက်ကြားတပ်ဖွဲ့ကလည်းစံနယ်စီစဲပိတ်တာခောက်ဆွဲကြောင့်နှစ်ပါးရုပ်ကိုကူညီလှူဒါန်းခဲ့တယ်လို့မဝါမျိုးနယ်ပြည်သူအုပ်ချုပ်ရေးဖွဲ့ကထု
Salah desa Pemakaro, kini bima dililong operasi pilih, kini terpang suri ga sesiago awam zasa di negarelo pura jinjat topian ide terima. Kini bima dililong operasi go novemala sediannya masa dengabi kini terpang suri ga sesiago awam zasa di negarelo novemala seniye yesone jinjat topian ibari. Topian jatema dolai terpemia pijare K K M D F. DMO, Local PDA, Yobia Dolay, Dao, URF, Levi, Shandown, Siddhidakwe, Kaya Siddhidakwe PDA, Dayemia, Along Pubambi, Silo Ninjoswa, Adudaga, Losang Sati, Nangerelo, CADF, Pidelole, KMDA, Gabiowari, Sisi, Pramaya Mabe, Timoso, Mobie, Luango Mune, Adringa, Ajapa Sigansi, Demia, Gala, Jaminswa, Atainja, Dasuetare, Sisakan Kunakugo, ตอนนี้จะเป็นสมาอภิเตยุนังเกบารีเสียงดูจะเผยธรรมะและเนจิและนังเกตยานดีบาแค่ยังจีมีกูเต็งสียามีกาแต่เลยยังจะสีกูเลยพิชานังเกบีสนิจจ้าดอสเสียกูเกะมุมยาพีเอาเมื่อวาสัตย์นังเกเรลุทบยันจะมาพบยาทบารีเสียงพระธรรมะได้เผยอดีตจะว่าสิเดปมาอารมณ์จงต้องอยู่พิเคเคเรและเนจิมีกาลุนเอียงอันนี้ตัวจะอยากปักเวกเกบีเยดาปิดูที่ไกลที่สมมุมยาสิเกเรด้วย ตอนนี้จะเป็นสมัยเยาว์มีอันนี้เนี่ยเสียงมันก็พิการเรื่องทุกอย่างจะมาพบยาทวารี ถ้ามันจะเป็นสิ่งนั้นก็จะเป็นสิ่งที่ก็สิ่งที่ชาวมีดูเรื่องก็เรื่องงานนี้จะเข้าเข้าเรื่องด้วยพี่ดูเซลล์กันที่ส่งเนื้อที่อันนี้ทุกอย่างได้เตรียมมา ฉันพี่เนี่ยมีเอาไปได้ป่วยมาไม่ช่วงเวลาช่วงนี้เนี่ยฉันพัสดีก็ลองกันมีโอกาสทัวร์เลยสิบเอ็ดช่วงพี่ดูเรื่องก็เลี้ยงกันในใจใครแค่เรื่องด้วยพี่ดูเซลล์กันที่ส่งแก่เรื่องที่อันนี้ก็ที่กันนี้มันได้มาถึงทบยันทาร์ไปอาจารย์พัสดีก็ลองกันมีมาสิ่งที่เจ้าว่าจะได้ช่วยกันมาเนี่ยมาสิบเอ็ดช่วงวิวยาวลาจาร์เลยอภิเษกยังได้พี่ดูเรื่องก็ยังจะสิ่งนี้เลี้ยงกันในใจใครมูรีพิลล์แค่เรื่องด้วยยังได้เซลล์กันที่ส่งแก่เรื่องที
ဒါပြင်နိုဝင်ဘာလ၁၂ရက်နေ့မှာပဲ ဒါပြင်နိုဝင်ဘာလ၁၂ရက်နေ့မှာပဲအကြံဖတ်စစ်တပ်ကတအောင်ပြည်နယ်အတွင်းကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနေရာတွေကိုလက်နက်ကြီးနဲ့ပစ်တာလေကြောင်းတိုက်ခိုက်မှုတွေပြုလုပ်တဲ့အပြင်ရှော့ကတ်ထုံးကြီးတွေနဲ့လည်းပစ်ခတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါသေးတယ် အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်။ရင်းမပင်စလီကြီးရွာပေါင်းစုံတပိတ်ကကိုရာ၆၆ရက်မြောက်အဖြစ်ရင်းမပင်မြောက်ချမ်းကျေးရွာများတပိတ်နဲ့ပူးပေါင်းကအကြံဖတ်စစ်တပ်ကြာရှောင်းရေးဆန္ဒပြတပိတ်ကိုပတ်သိမ်းမုံဝါလမ်းမပေါ်ရှိရမတရာပေါ်
င်ချီတဲ့ဆန္ဒပြထုတ်ဖော်ခဲ့ကြပါတယ်။ရင်းမှတ်ပေမျိုးနဲ့ရွှေနယ်သိမ်းတပိတ်စစ်တောင်းက144ရက်မြောက်အဖြစ်အကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက2029လိုင်းတွေအောင်တပင်းနဲ့ကြိုးဆိုးဖက်စစ်စစ်တပ်ကိုစွန့်ခွာကြပြည်သူရင်ဝင်ခေလုံကြဆိုတဲ့စကားတွေကိုကိုင်ဆောင်ကအကြမ်းဖက်ဆီယာနာရှင်မြစ်ဖြတ်ချိန်မုံရေးချီတဲ့ဆန္ဒပြခဲ့ကြပါတယ်။စကိုင်းတိုင်းရမပီမြို့နယ်ရဲ့အောင်လန်လွင့်မီထောင်းသွင်းဤတပိတ်စစ်ကြောင်းကလည်းအကြမ်းဖက်စစ်တပ်ကြာရှောင်းရေးဆလာပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။
စနပြဒေါ်လန်ပြည်သူတွေကအောင်လန်လွှင့်မီထောင်သွင်းသည့်တပိတ်စစ်ကြောင်းဆိုတဲ့စာသားတွေကိုကိုင်ဆောင်ကအကြမ်းဖက်ဆေးရနာရှင်မြစ်ဖြတ်ချိန်မုံရီချီတက်စနပြခဲ့ကြတာပါစနပြဒေါ်လန်ပြည်သူတွေကနေမြင့်မြင့်တက်မှုတွေချရတဲ့ကပြီးအကြမ်းဖက်စစ်တဲ့ချရှုံးရေးစနပြတပိတ်ကိုနေစဉ်ပြုလုပ်နေတာပါ ဒါကတော့နိုဝင်ဘာလ13ရက်နေ့သတင်းတွေနဲ့လူမှုစာနာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။